မင်္ဂလာပါကျမယေရနာပါမိုင်းခက်ဆန်ယေရနာဆိုတဲ့ YouTube channel လေးတစ်ခုကိုတောင်းထားပါတယ်ကျမအခုတစ်ခေါက်မှာတော့ပုံမြင်လေးတစ်ပုဒ်ကိုပြပြသွားမှာဖြစ်ပါတယ်တငယ်ချင်းနှစ်ယောက်ဟာခန္ဓာရတစ်ခုကိုဖျက်ချော်ပြီးလမ်းလျှောက်လာကြတယ်ခီးတနေရာမှာအငင်းပွားမှုတစ်ခုဖြစ်ကြတယ်တငယ်ချင်းနှစ်ယောက်မှာတယောက်ကတယောက်ရဲ့နှနာကိုဒေါသထွက်ပြီးတော့ရိုက်လိုက်တယ်အရိုက်ခံရတဲ့တယောက်ကနာကျင်သွားတယ်ဒါပေမဲ့ဘာတခုမှမပြောဘဲတဲထဲမှာစားရေးလိုက်တယ်ဒီနေ့ငါအချစ်ဆုံးတငယ်ချင်းငါအတွက်အကောင်းဆုံးတငယ်ချင်းကငါကိုပိုင်းရိုက်လိုက်တယ်ဒီလိုနဲ့သူတို့နှစ်ယောက်ဟာဆက်လျှောက်သွားလိုက်တယ်ဦးရင်စစ်တစ်ခုကိုတွေ့တဲ့အထိပေါ်အဲ့ဒီနေရာမှာရေချိုးတန့်စင်စီကြောဖို့ဆုံးဖြတ်လိုက်တယ်ပိုင်းရိုက်ခံရတဲ့တယောက်ကရှင်ထဲမှာပြေးမိသွားတယ်ရှင်ထဲမှာအနေငယ်နစ်စပူလာတယ်အဲ့ဒီအချိန်မှာသူ့တငယ်ချင်းကသူ့ကိုကယ်လိုက်တယ်အဲ့ဒီရှင်တို့နဲ့ကနေဆွဲထုတ်ပြီးလို့ထွက်လာတဲ့အခါမှာရှင်နဲ့နေသွားတဲ့တငယ်ချင်းကကြောက်တုံးပေါ်မှာစားရေးလိုက်တယ်ဒီနေ့မှာတော့ငါတငယ်ချင်းကငါရဲ့အသက်ကိုကယ်လိုက်ပြီအငင်းပွားမှုဖြစ်တော့ငါကိုပါရိုက်တယ်အခက်အခဲဖြစ်တဲ့အခါလည်းကိုမီတဲ့တငယ်ချင်းကရှင်နဲ့နေခဲ့တဲ့တယောက်ကိုမီးတယ်မမေကိုနာကျင်အောင်လုပ်တော့မင်းအသေးလေးမှစားရည်တယ်အခုလည်းကြောက်တုံးမှရေးပြန်ပြီးဘာလို့လဲလို့မေးတယ်အဲ့အခါမှာနင်နာတို့တငယ်ချင်းကပြန်ဖြေတယ်တယောက်ယောက်ကငါတို့ကိုထိခိုက်နာကျင်အောင်လုပ်တဲ့အခါငါတို့အဲ့ဒီလိုလှုပ်ခံရတာကိုအသေးလေးမှစားရည်တင်တယ်အဲ့ဒီလိုရေးလိုက်တဲ့နေရာမှာနေတိုက်ခတ်ရင်နေထဲမှာပဲအဲ့ဒီစားကပြောက်သွားမှလीယောက်ယောက်ကငါတို့အတွက်ကောင်းတဲ့အရာတစ်ခုခုလုပ်တဲ့အခါငါတို့ကြောက်တုံးမှစားရည်ပြီးထွန်းထူရမယ်ဒါမှနေတွေဘလို့ပဲတိုက်ခတ်တိုက်ခတ်ငါတို့ရေးထားတဲ့စာရင်းမပြတ်နိုင်ဘူးလေပုံမြင်လေးရဲ့ဆိုလိုရင်းကတော့ကျမတို့ဘဝထဲမှာရှိနေတယ်ကျမတို့အတွက်အကောင်းဆုံးဆိုတဲ့လူတွေအပေါ်ကျမတို့တန်ဖိုးထားတဲ့အရာဝတ္ထုပစ္စည်းတွေထက်ပိုတန်ဖိုးထားတဲ့နယ်ဆိုတာပါပဲဒီပုံမြင်လေးမှာရလိုက်တဲ့သင်ခန်းစာကတော့ကျမတို့ဘဝမှာကျမတို့နဲ့အေးတူဘူးအများလက်တွဲလာခဲ့တဲ့လူတွေအပေါ်အမားတစ်ခုခုကြောင့်လည်းဆုံးခွာမသွားဘူးအပြစ်တွေတယောက်နဲ့တယောက်အပြန်အလှန်ပြုမိကြတဲ့အခါမှာလည်းဖေးမရင်ရှေ့ဆက်ကြဖို့အတီလေးတစ်ခုရလိုက်ပါတယ်လူသားတိုင်းချစ်ချင်းမေတ္တာများအဖြင့်လောကကိုအလှဆင်နိုင်ကြစေဖို့ရည်ရွယ်တင်ဆက်လိုက်ရပါတယ်။ဒီပုံမြင်လေးဟာဟောရာတို့အတွက်ကျိုးတဆုံတရားရရှိခဲ့မယ်ဆိုရင်ကျမရဲ့ channel လေးကို subscribe လေးလုပ်ခဲ့ဖို့အတွက်မေတ္တာရက်ခံပါရစေ။အချိန်ပြီးပြီးနားထောင်ပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။နောက်ထပ်ဗီဒီယိုများမှာပြန်ဆောင်တွေ့ပါမယ်။ကျေးဇူးအများကြီးတင်ပါတယ်။စိတ်ချမ်းသာကိုကျမ်းမာပြီးလူရင်းစန္ဒများတလုံးတဝါဒီပြည့်စုံကြပါစေရှင်